င်္ဂလာပါဒီနေ့ရှူတင်ကဒါအောင်ထက်ရေပေါ့နော်တချင်ဖြစ်တယ်လမ်းခွဲအသေးခွဲဆိုတဲ့တချင်အဲ့ဒီတချင်ကိုဆိုလို့ music video ရိုက်ကွေးပေါ့နော်အဲ့ music video ရိုက်ကွေးဒီနေ့ရှူတင်အမှတ်တရတဲ့အနေနဲ့ဇင်ပြောရမယ်ဆိုရင်တော့အဲဒီမတိုင်ခင်မှာဇင်ကဒီ music video မှာအဲကိုပြည့်က director ပြည့်စုံဖြစ်ပေါ့နော်သူကကြတော့အဲဒီ music video ကိုထူးထူးခြားခြားအနေနဲ့ဒီတချင်ထဲမှာအဲအကပုံစံကိုရိုက်ချင်တယ်ပေါ့နော်အကအောင်မှာအဲအကလေးနဲ့ပြီးတော့ဒီတစ်ဖက်မှာသေယုတ်ဆောင်တဲ့ပုံစံအဲ့တော့ idea ကတော့တအားမိုက်တယ်ပေါ့နော်အဲ့တော့ကိုပြည့်ဘက်ကနေပြီးတော့ဒီလိုမျိုးနှမ်းမိဆက်သွေးတယ်ဆိုတော့ဇင် okay သဘောလဲကြတယ်တချင်နဲ့ကြိုက်တယ်အောင်ထက်လည်းဖြစ်နေအောင်ထက်လည်းကျွန်တော်ခင်နေခင်နေဟိုအင်းလဲတာပေါ့ကျွန်တော်ခင်ကြတာဆိုတော့လေးနော်အားရိုက်ကူးဖို့အတွက်လက်ခံတယ်ပေါ့နော်အားလုံးမင်္ဂလာပါကျွန်တော်နာမည်ကတော့ Zack ဖြစ်ပါတယ်ကျွန်တော်ကDancing with the Star အစီအစဉ်မှာ Magazine နဲ့အတူပါဝင်ရှင်မြန်ခဲ့တဲ့ပြောင်းဝင်မှာဖြစ်ပါတယ်အဲကျွန်တော်ဒီနေ့ကကိုအောင်ထက်ရဲ့လမ်းခွဲအသေးခွဲဆိုတဲ့တချင်လေးကိုကျွန်တော် Music Video လေးရိုက်နေရပါဒီကျွန်တော် Music Video လေးမှာဘယ်လိုလဲဆိုတော့ကျွန်တော်ဒီ Boron အကအမျိုးစားလေးပေါ့နော် Tango Tango မှာအာဂျင်တီးန်း Tango လေးနဲ့ဖြည့်ဆွဲပြီးတော့ကတ်ထားတာပေါ့နော်ပေါ်ကြရတယ်ကွာဒီတချင်ကိုကရတယ်အရင်သဘောကြတယ်ဒီနေ့မှကြတော့အကပြန်ကတဲ့အခါမှာဘယ်လိုဖြစ်လဲဆိုတော့နည်းနည်းလေးကောက်ွက်တွေမှာပြန်ကောက်ွက်ထပ်ဖြည့်ရတာမျိုးရှိတယ်။နောက်ပြီးတော့ကောက်ွက်တွေမှာဟိုဇင်းတို့တိုက်ထားတဲ့ပုံစံမျိုးကကြတော့ကျမ်းမြေကကြတော့ဒီကျမ်းမြေတပြင်းကြီးပေါ့နော်။တပြင်းကြီးဒါပေမဲ့ဒီမှာကြတော့ဇင်းတို့အာကိုပြည့်သူလိုချင်တဲ့ပုံစံမျိုးသူလိုချင်တဲ့စက်တီတွေမှာကြတော့အဲဇင်းတို့ကျမ်းကြီးမညီညာလိုက်ရှိရပေါ့နော်။အဲ့မှာနည်းနည်းလေးအဲထစ်တာတွေတော့နည်းနည်းလေးကျွန်တော်ခြိုင်လာအမျိုးလေးရှိရပါတော့အဲ့တော့ဒါပေမဲ့ကိုပြည့်ရဲ့ရိုက်ဝင်းရဲ့ချက်ရိုက်ချက်တရားအရင်မိုက်အရင်သဘောကြရနောက်ပြီးတော့ဒီလိုမျိုး music video ကိုဝင်ရိုက်ဖြစ်တာလေကိုပြည့်နဲ့ဆိုရင်ဒါဒုတိယတစ်ပုဒ်ပေါ့နော်ဒါပေမဲ့ဒီလိုမျိုးသေချာဆက်တဲ့နေနဲ့တူတူချာချာကိုဟိုပုံခေါ်ဖြစ်တာတော့ဒီရာဇင်းတော့ပထမအဆုံးနဲ့အတွေ့အကြုံနဲ့အများကြီးရတယ်ပြောလို့ပြောဖို့ကောင်းတယ်ကျွန်တော်ဒီမှာကကြတော့ရုပ်ရှင်အဟောင်းဖြစ်တဲ့အတွက်ဂျမ်းမြင့်နဲ့ဂျမ်းမြင့်နဲ့မညီဘူးပေါ့နော်ကျွန်တော်ပြီးတော့ကတဲ့အချိန်မှာじゃ highlight တွေပါတယ် lift တွေပါတယ်အဲ twist and turn တွေလှည့်တာတွေလည်းအများကြီးပါတယ်ပေါ့နော်အဲ့မှာဂျမ်းမြင့်နဲ့ကမညီတော့အမားနဲ့ကျွန်တော်ကတဲ့အချိန်မှာတော့အခက်ကလေးတော့ရှိတယ်ရိုင်းတာတွေချော်လဲမလို့ဖြစ်တာတွေပေါ့နော်အဲ့လိုမျိုးတော့ရှိရဟုတ်ဒါပေမဲ့ကျွန်တော်အကောင်းဆုံးအဲစူးစမ်းထားတာပါတယ်ဒီသင်းထဲမှာတော့ဒီ music video က February 14ရက်နေ့ Valentine's Day မှာထွက်มาဖြစ်တဲ့အတွက်ကြောင့်ပရိသတ်တွေအားပေးပါတချင်းကကြတော့လမ်းခွဲအသေးခွဲပေါ့နော်ပြောကြအသေးခွဲပုံစံမျိုးဒါပေမဲ့ February 14ရက်ကကြတော့ချစ်သူများနေ့အဲအဲ့တော့အဲ့ဒီနေ့မှာအဲ့တချင်းကိုဒီ music video ကို launch လုပ်มาဆိုတော့တခုပဲပေါ့နော်နည်းနည်းစမ်းချင်ပဲဖြစ်နေလားတကယ်တော့မဟုတ်ဘူးချစ်သူလူကြတွေကခံစားချက်အဲ့ခံစားချက်ကိုပေါ်ပြတဲ့ပုံစံမျိုးကိုပြည့်ကပြန်ပြီးပုံဖော်တာဖြစ်တဲ့တော့ကြောင့်ပြည့်သက်တည်အရင်တော့ကြာမှာပါအားပေးပါဇင်လဲဒီမှာတချင်သေယုတ်ဆောင်နေနေတာအရင်မိုက်တယ်လို့ခံစားရတယ်အရင်သဘောကျတယ်ပြည့်သက်တည်သဘောကျမှာအဲသဘောကျမယ်လို့ဇင်ယုံကြည်တယ်အားပေးပါအောင်ဟုတ်အကူတိုင်းနဲ့နေနိုင်တယ်တော့တယောက်တည်းတည်း